ဝါယုံမြေမံဘုဇာတော်အဖြစ်တိပိတကတကဇာတော်ရှင်သူများတို့ဤတိပိတကဓမ္မသာပင်စင်ရင်ဂျင်းဘဘုဇာကြရတဲ့တိပိတကဓမ္မဘုဇာဓမ္မဌာနဓမ္မသာနာကံကိုကုသိုလ်စေတနာဘုရားမြတ်စွာသာသနာတော်တွင်၌ရှင်ဘုအားထုတ်ကြရတဲ့ကုသိုလ်စေတနာပြပြတို့ကြောင့် အနာတကံမေယံခံသိယောကခသေငင်းငင်းပပြလွန်မြောက်ကြ၍ကောင်းကျိုးချမ်းသာသာသာတို့ကိုယ်တော်ရရှိသောသံခံစားနိုင်ကြပြီလျင်အစုံဘဝနောက်ကာလနာတော်ကိုသောခြေလျင်မြန်သောတိညာတို့ဖြင့်ဆင်းရဲကံမေချုပ်ငြိယာနိဗ္ဗာန်ချမ်းသာမြတ်ကိုလျင်မြန်စွာဖြင့် ရလေရလေမြေမောင်ပြုလွယ်နိုင်ကြသည်ဖြစ်စေအာမန္တိသေတရဏေနာသဟာဘင်္စသီလံဓမ္မယာစာမိအနုကဟံကတဝါလေလနေထ Mivani Ashampaya Dabiyo Miyadi Lalara Usinyama Lumya Bayajin Ajunga Lagam Yuna Nivam Dungan Chandago Yashi Vase Jin Ajunga Lagam Payadeya Dhamma Dumya Asu Dharanago Nidakwa Lulu Sante Adho Ngavadila Dhamyako Jindong Kanyo Saddi Nayan Taranagong Dungma Nidakwa Ngavadila Ramyako Biro Muwa Ashampaya Namo Dada Bhagavado Arahado Dhammadam Bhaudada Dhammanaranangisami, Dhammanaranangisami Dhammanaranangisami, Dhammanaranangisami Dhammanaranangisami, Dhammanaranangisami Dhammanaranangisami, Dhammanaranangisami Tadiyami Bhaudhanaranangisami Tadiyami Dhammanaranangisami Tadiyami Dhanganaranangisami Tidharana Gamanamari Bhauna Panadi Bada Viramani Dekha Vajanda Mariyami Adena Dana Viramani Dekha Vajanda Mariyami Kamidumi Sazara Viramani Dekha Vajanda Mariyami Kamidumi Sazara Viramani Dekha Vajanda Mariyami
Mudavara viramanida kavaranda mariyami. Duramirayamizabhamaradhana viramanida kavaranda mariyami. ยงสมยาสวาโสมยาสวาตัตตวาชันตาโกสิเมวาสิยันตาโกสิเมวาสิอุปยัมเปกิเสวิเนจาวาสินารานะลมยาปยังโหตุรกังโต ธรรมเทนุรังคังเตติวิราตมะติรายะเตนะลุนานิวังธุรังคังเจจันตาโกปิสวะนัยโตติตระเนนะเวยะติยะตังอะทุมยะอะสงตระณะโกเนตหะตะกวะเป็นสาธิระนาวะโตนิสังขะทุรังมาริยากันตะติราจอมยะโก ธรรมเทศนาวาจินตุขันยุสัตติจะกุมิ၍อัปปมาเรนะมะมิมะเตยะมะวะมะสาเถตันตะตะริเตยาภิธรรมเทศนาโกสิโกงาภิสวังอะทุฏฐะจินตุงโดมุ่นไหนจะบาสิกงตะติ มหากรุณิโกนาถโหหิตายะตัพพปานินังบุรินทวาปารมิตาภาวะโดธัมโมติมุฏฐมังเอตินาทุกขเวทนาทุกขิตาหนตุตารโหมหากรุณิโกลุนะปะมาวินยะตัตตวะริอโปณัย จีมาตมังกรุณาโรมญาศีรโมเวทะโลนาตะลุนะปะมาวินยะตัตตวะอาลุงโดอิโกเวยาสิภิโตมุโตภะคะวะมุนนะจัมปะตะเกตะเปนุพะยาศีโกรโรมญาจิติตัพพะมานินังจิมะอุปังอะลุงกงกงโตตัตตวะโจอิ อิทายาลังกิสิวาโลกุตตระสีวะอโลกาลกังเทวายาสาภิสุภะธัมมะลังนัตตังโตภะวะโตนายชันตาจะภะสิจิอโจงาลกังอะทายามะโพนิพพังอโจตยะอโลกาลกัง ตัพพปารมีตัพพปารมีอาลุงสงตัพพปารมีกุสุกัมมุเรโกบุรินทวาอโยจิจิอะยิคังคังนังมะสุฏฐังสันนะโรอะอะสวันภิเลเวญจินะกะมาตะติญจาอังกังสวาภิจินสิมโพอะทุฏฐะมุ่ยเวอุระมังอะทุฏฐะภิญะละสวาโต ธรรมเทยาทัตตมัญญังตัพพิญุตตะสุญญันโตญญะจีโกปัตตะลาโรกังสัมมะติยัสสิโรมุเกลิภิอุระมังละกะทุมมามะอะญะสงผิดโตมุโตธรรมเทยินตัพพิญุตตัญญานะตะเกณฑ์พะยาศีอะภิโต บัดดอกก้องสวามะเตยาวสิรอมุเกบาภิตติอาตุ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 เอตินาทิสสะเวทนายิโตทะเพียงโหมันโตทิสสะสกาจังตารโหพุทธะเมสสะตาธนาโรยิโกจิญโญเลสา มีอนุจาเรตาตนะมัมมกอภเวทุภาราเรจิมุ่ยเสยินจิมปะปูโซอัตโต
ဒီဝိဒကဓမ္မသဘင်ကိုအာခေရရောက်လာကြုံတော်တရားချက်ကျင်သူတော်စံပေါင်းတို့ပြီဒုက္ခတံကိုစိတ်နှပြကြည်လင်သာ၍ပြပါမည်ကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဟွန်တို့ဖြစ်တော်မူကြပါစေကုန်သတည်း နေသောကသာဆင်းရဲကံတိမှာကင်းဝေးလွတ်မြောက်ကြကုန်သည်လည်းဟွန်တို့ဖြစ်တော်မူကြပါစေကုန်သတည်းနေသောကသာဆိုရင်ဘုဇေယခြင်းငိုကြွေယခြင်းအစင်မပြေခြင်းတို့မှကင်းဝေးလွတ်မြောက်ကြကုန်သည်လည်းဟွန်တို့ဖြစ်တော်မူကြပါစေကုန်သတည်းနေဘယသာ ဘေရန်ကံဒီမှာကင်းဝေးလွတ်မြောက်ကြကုန်သည်လည်းဟွန်တို့ဖြစ်တော်မူကြပါစေကုန်သတည်းဟွန်တို့ယနေ့အားစ၍နိဗ္ဗာန်ကိုမျက်မှောင်ပြုရတဲ့နောက်ဆုံးဘဝတိုင်အောင်ဝိသေသဗံသံသေသလဘမလိုဘေးဘရာတွင်သေးဝေးကွာကကင်းလွန်လို့မို ကျမ်းမာချမ်းသာတော်မူကြပါစေကုန်သတည်း။ယနေ့ဘုရားမြတ်စွာသာသနာတော်နှစ်2583ခုသံဃာတက္ကရ1381ခုသံဃာလာသာ9ရက်ခရစ်နှစ်2019ခုအောက်တိုဘာလ3ရက်ဇာသပတေနေ့ညချမ်းချေ ဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြတ်လို့ကြတဲ့သာသနာမာမကဖွဲ့ကြီးကနေကြီးမုန်းပြီးတော့သရုပ်တိတိဗိမ္မာန်တော်မှာအထမကြီးမြတ်ကျင့်ပါအပ်တော်တိပိတကဒရဆရာတော်ရှင်သူများများရဲ့တိပိတကဓမ္မဘူသာသဘင်စေခြင်းကျင့်ပါရာ၌ ဒီနေ့လူရာယကကြီးဥအောင်ကျော်မိုးဦးဆောင်တဲ့ဓမ္မဘူဇာဓမ္မရာဏကုသိုလ်ရှင်များစုပေါင်းပြီးတော့ပူဇော်ကြတဲ့တိပိတကဓမ္မဘူဇာသဘင်၌ဟောကြားတော်မူအပ်သောပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိဂေငါးရထဲမှာခုတကနိဂေဓမ္မဗုဒ္ဓပါဠိတော်မှာလာရှိတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင် လမ်းညွန်မိညာဟောကြားခဲ့တဲ့ကိုယ်စီစင်မြန်ကုသိုလ်ပံတရားတော်ယနေ့ဘုံဘောဟောပေးမဲ့တရားတော်ကပရိသတ်ကြီးကိုယ်စီစင်မြန်ကုသိုလ်ပံယနေ့သင်ကျင်းမာတဲ့ဓမ္မသဘင်မှာယခုလို့စီတော်မျိုးတော်များနဲ့တွေ့ရခြင်းရဆုံရတဲ့အတွက်ဘုံဘုံတို့ထူးပဲဝမ်းမြောက်ဝမ်းသာဖြစ်ပါတယ် အခုလိုတရားနာပရိသတ်အပေါင်းသူတော်မျိုးတော်ပေါင်းသူတော်ကောင်းတို့နဲ့တွေ့ရကြုံရဆုံရအောင်သဘူတိပြိမှန်တော်ကြီးမှာနှစ်စဉ်နှစ်စဉ်တိပိတကဓမ္မဘူသာသဘင်တွေကိုဥဆောင်ပြီးတော့စင်ရင်ကျင်းပါဘူသောကြတဲ့သာသနာတော်ကြီးကိုထူးပဲကြီးညိုလေးစားမြတ်လို့ကြတဲ့သာသနာမာမကအဖွဲ့သူဖွဲ့သားများနဲ့တကွ ဒီနေ့မှာပိဋကသုံးပုံဓမ္မဂုံတွေကိုအာယုံပြုပြီးတော့တိပိဋကဓမ္မဘူဇာလူရန်ဘူဇာကြတဲ့လူတကားကြီးအောင်ကျော်မှုဥဆောင်တဲ့အားလုံးသောဆွေတော်မျိုးတော်တရားချစ်ခင်သူတော်ရှင်များကိုတိပိဋကဒရဆရာတော်ရှင်သူမြတ်တို့ရဲ့တိပိဋကဓမ္မသဘင်ကိုနှစ်စဉ်နှစ်စဉ်စင်ရင်ကျင့်ပါဘူဇော်ပေးကြတဲ့အတွက် သမဏတိပိဒကဒရဆရာတော်ရှင်သူများများကသာသနာမာမကဖွဲ့ကြီးနဲ့အားလုံးသောတရားချစ်ခင်သူတော်ရှင်များကိုအထူးပဲကျေးဇူးတင်ပါတယ်။ယခုလိုပိဋကသုံးပုံဓမ္မဂုံတွေကိုအာယုံပြုပြီးတော့တိပိဒကဒရဆရာတော်ရှင်သူများတို့ရဲ့တိပိဒကဓမ္မသဘင်ကိုစင်ရင်ကျင့်ပါဘူသောကြားတဲ့အလူရှင်သူတော်ရှင်တွေကိုလည်းဖုံဖုံတို့ တိပိတကဒရဆရာတော်ရှင်သူများများကသာဓုခေါ်ပါれ။ယခုလိုတိပိတကဒရဓမ္မဘူသာသဘင်တွေကိုစင်ရင်ကျင့်ပါဘူသောကြားတဲ့အတွက်ထူးဂုဏ်လည်းယူပါれ။
ဝမ်းမြောက်ဝမ်းသာလေးဖြစ်ပါတယ်အခုလိုပဲနေ့စဉ်နေ့စဉ်တိပိတကဓမ္မဘုရားသခင်ကိုဆင်ရင်ကျင့်မှဘုရားကြားတဲ့သာသနာမှာမကဖွဲ့ကြီးနဲ့အဖွဲ့သူဖွဲ့သားအားလုံးတို့တရားချစ်ခင်သူတော်ရှင်များလည်းကိုယ်စိတ်နှစ်ဖြာကျမ်းမာပြီးတော့ချမ်းသာပါစေအသက်ရှိပြီးတော့အနာရောဂါတွေကင်းဝေးပါစေ အစင်းလေးပြေကြပါစေ။ကျမ်းမာမမချမ်းသာသာနဲ့မိမိတို့မိသားစုတွေကိုစောင့်ရှောက်ပေးနိုင်ပါစေမိမိတို့ရဲ့မျိုးပါသာသာသနာတော်ကျိုးလောကလူသာကောင်းကျိုးတွေကိုဆက်ပြီးတော့တေဘုဆောင်ရွက်နိုင်ကြပါစေလို့အထူးပဲသုတောင်းမေတ္တာများပို့သားပေးခြင်းဖြင့်ယနေ့စဉ်ရင်ကျင့်မာတဲ့ဓမ္မသဘင်စတင်ကြရအောင်။ ယထာမေသောတာသေမဂိရမာလာကိုလေဘဟုအေယံသာတေနာမေသေနာကတဗံကိုသလံဘဟုဘေကဝေကျသောကျသမီးတို့လောကေလောကမှာမာလာကတော့ဝေလံသဘင်နေမှာပန်းဒီကိုလှပြင်ရတဲ့အမျိုးသောသာမျိုးသောသမီးအပေါင်းသည် မလာကတော့ဗန်းနေကိုဒီကုန်းလေရှိကြတဲ့မျိုးကောင်းသာမျိုးကောင်းသမီးအပေါင်းသည်ဘောင်မီမမရာသေးမမြောင်များလာစွာသောဗန်းမျိုးတရားပအစုပုံကြီးထဲမှာဘောင်နီများလာစွာသောဘုဗ္ဗာနိဗ္ဗာန်မျိုးဗန်းပွင့်နေကိုခဲတဝါ တမျိုးမိတမျိုးတပွင့်မိတပွင့်ယူဆောင်၍ဘဝမြတ်သာကုန်သောမာနာကိုလည်းပန်းနေကိုခရီးတာခရီးတာရတာဒီကုန်းပြင်းစင်ပန်းစင်ကြတကယ်လို့အေဝံတို့ဤမှာသာလာတဲ့သားလည်းယဇာတိနာမေသေနာကြောင့်ယောတိမြင်ညာမျိုးမြင်ရှိတဲ့အမျိုးသောသမီးသောသမီးအပေါင်းသည် သဒ္ဒနာမေသနာစေယကံကွာကောင်းကျိုးချမ်းသာတဲ့တော်ရတဲ့အမျိုးကောင်းသာမျိုးကောင်းသမီးအပေါင်းသည်ဘောင်များသောသာကုသလံကုသိုလ်ပန်းတွေကိုကာရဝံတမျိုးမိတမျိုးတစ်ခုပြီးတစ်ခုဒီကုန်းပြင်စင်ပန်းစင်တဲ့နယ်ရလို့ဘဂဝါဘုန်းတော်ကြောင့်မှာသခင်ဘုရားရှင်ကိုယ်တော်များကြည့်သည်ဝိသကာမဥပါဒေကံ ဝိသကလို့အမိရတဲ့ကြောင့်ဝမ်းမာကြီးကိုအာရာဝါကြောင့်ပြုရွေကရင်သီးကောင်းစွာမသိဟောကြားတော်မူခဲ့ပါပေသည်။ဟောနုလောကမှာပေါ့ဘဝလမ်းသဘင်နေစေရင်ကျင်းပါပြီဆိုလို့ရှိ ပန်းတွေအလှပြင်ကြတာတွေမရှိဘူးလားဗျာ။ယနေ့စဉ်ကျင်းပါတဲ့တိပိတကဓမ္မဘုရားသခင်မွေးကြီးမှာပဲပန်းတွေအလှပြင်ထားကြတာလို့မတန်ခမ်းနာပါတယ်နော်။အဲဒီလိုပန်းတွေကိုအလှပြင်တဲ့နေရာမှာတဲ့အဲဒီလိုပန်းတွေအလှပြင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးများဟာ ပန်းတွေကိုအလှပြင်တဲ့နေရာမှာပန်းမျိုးစုံရတယ်ပရိသတ်ကြီးဘာစုံရလဲပန်းမျိုးစုံရပါဘုရားပန်းမျိုးစုံရတယ်ယနေ့ကျင်းပါတဲ့ဓမ္မသဘင်မှာပြင်ထားတဲ့ပန်းတွေဘုံဘုံတို့ပရိသတ်ကြီးအမျိုးတွေမစုံဘူးလားစုံပါဘုရားနေဒီပန်းတွေပိန်ပန်းတွေဘုံဘုံတို့မသိတဲ့ပန်းတွေအများကြီးပဲအမျိုးမျိုးပေါ့နော်ပန်းမျိုးစုံရတယ် အဲ့ဒီလိုဘန်းတွေကိုအလှပြင်တဲ့နေရာမှာဘန်းတွေကလည်းများရတယ်ပရိသတ်ကြီးဘန်းတွေကလည်းဘာဖြစ်ရလဲများရပါဘုရားဘန်းတွေပြင်ထားလိုက်တာတပွင့်နဲ့မဟုတ်ဘူးနော်ဘန်းပွင့်ပေါင်းများစွာအဲ့ဒီလိုဘန်းတွေကိုအလှပြင်တဲ့နေရာမှာဘန်းမျိုးစုံရတယ်တဲ့ဘန်းတွေကလည်းများရတယ် အဲဒီလိုကလောကမှာမျိုးကောင်းသားမျိုးကောင်းသမီးတွေမိမိတို့ရဲ့ဘဝကိုအလှဆင်တဲ့နေရာမှာ
တဏှာဘိမဝသန္တာရာမမသိရဘုရားသာဘုနိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကလည်းဆောင်ရမယ်ကုသိုလ်ပန်းတွေကလည်းပဲမြားရမယ်လို့ဘဂဝါဘုန်းတော်ကြောင့်ပါတယ်ခင်ဗျာရှင်ကိုတော်မြတ်ကြီးတရားဝါစကောင်းစွာမှာသည်ဟောကြားတော်မူခဲ့ပါပြီတည်း ဘုံမနုတ္တရီအလုံးသောစေတော်မျိုးတော်တို့တည်းလည်းဘဝသန္တရာမှာမိမိတို့ရဲ့ဘဝကြီးလှပဖို့တာယာဖို့တင့်တယ်ဖို့ကောင်းကျိုးတွေရဖို့မစင်ရဖို့ချမ်းသာဖို့အတွေ့တဲ့ဘာလို့ရမလဲဆိုရင်ကုသိုလ်တွေပြုရမယ်တဲ့ဘာလို့ရမှာတဲ့လူတိုင်းဟာမစင်ရခြင်းမူချမ်းသာခြင်းနဲ့နိဗ္ဗာန်ကိုရောက်သွားခြင်းနဲ့ဆိုရင်ကုသိုလ်ပြုဖို့လိုတယ်မှန်လား ဒါကတော့အာလုံးသိပြီးသားပါပဲเนาะဘာကြောင့်လဲဆိုတော့မစင်ရခြင်းမူချမ်းသာခြင်းနဲ့ဆိုရင်ကုသိုလ်တွေပြုရမယ်လို့ဘုရားရှင်ကိုတော်မြတ်ကြီးကိုယ်တော်တိုင်ကလည်းမိန့်တော်မူပါတယ်ဟောကြားတော်မူတယ်ကုသိုလ်စရံသဘောကလည်းပဲဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်တဲ့เนาะကုသိုလ်ရဲ့စွမ်းအားကုသိုလ်ရဲ့တတ္တိက ဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တဲ့ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်ဆိုတော့ဒီတော့ဘုမုန်တို့အားလုံးသောစေတော်မျိုးတော်များကမစင်းရဲခြင်းမူချမ်းသာခြင်းနဲ့ဆိုမှတော့ဘာတွေကိုလုပ်ရမလဲကုသိုလ်တွေလုပ်ရမယ်တဲ့အဲဒီလိုကုသိုလ်တွေလုပ်တဲ့နေရာမှာဘုရားရှင်ကိုတော်မြတ်ကြီးဟောလို့ရင်ကကုသိုလ်ဆုံးဖို့လိုတယ်ဘာတွေဆုံးဖို့လိုတယ် ကုသိုလ်တွေကဆုံးဖို့လိုတယ်လို့အဲ့ဒီကုသိုလ်တွေကများဖို့လဲလိုတယ်တဲ့ကုသိုလ်တွေကဘာဖြစ်ဖို့လဲလိုတယ်ကုသိုလ်တွေကလည်းဆုံးမှကုသိုလ်တွေကလည်းများမှာတဲ့ဒီစကားလေးကိုဘုန်းဘုန်းတို့မြတ်စွာဘုရားတတော်ထင်ရှားရှင်းစဉ်ကာလဝိသကာကျောင်းမကြီးရဲ့အလှူပွဲမှာမိန့်ခဲ့တဲ့စကားတွေဖြစ်ပါတယ်ပရိသတ်ရေ ဘယ်သူရဲ့အလှူပွဲမှာဝိသကာကျောင်းမကြီးရဲ့လူပွဲမှာဘုရားရှင်ကိုတော်မြတ်ကြီးမိန့်ခဲ့တဲ့စကားလေးပါတဲ့ဝိသကာကျောင်းမကြီးဆိုတာကတော့ဒါအားလုံးကကြားမှုကြပါတယ်နော်သာသနာကိုသိပြီးတော့ကြီးညိုလေးစားတယ်သာသနာဝန်တော်သံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာသိပြီးတော့လေးစားတယ်ကြီးညိုတယ်မြတ်နိုးတယ်သာသနာကိုကြီးညိုလုံးတော့သာသနာဝန်တော်သံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလေးစားလုံးလို့တဲ့ ဘုန်းဘုန်းတို့ပရိသတ်ဝိသခာတိနှစ်ဆက်ခုနှစ်ကတည်းကကုန်ခံပြီးတော့ပုဗ္ဗာယုံကျောင်းကြီးကိုဆောက်လို့လှူဒါန်းနေတဲ့နော်ဘုန်းဘုန်းတို့သာဝတိမြို့ရဲ့ရှေ့ဘက်မှာပုဗ္ဗာယုံကျောင်းတိုက်ကြီးဆိုတာရှိပါတယ်အလွန်မတန်ကြီးတယ်တဲ့ကျောင်းတိုက်ကြီးပေါ့အဲ့ဒီပုဗ္ဗာယုံကျောင်းတိုက်ကြီးဆောက်ဖို့တဲ့မြေဝယ်ယူရတာကကိုးကလေးတဲ့ပုဗ္ဗာယုံကျောင်းတိုက်ကြီး ဆောက်လို့လူရန်နိုင်ဖို့ကြောင်းကြီးဝယ်ရတာကဘလောက်ကုန်နေကိုယ်ကလေးပေးရတယ်အဲ့ဒီမြေနေရာမှာကြောင်းဆောင်နေအသီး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 ဆောက်လို့လူရန်နာကလည်းကိုယ်ကလေးကုန်နေတဲ့ကြောင်းနေဆောက်လို့လူရန်နာကဘလောက်ကုန်သွား78ကလေး နာရီကြောင်းရေဆောက်လို့လူတိုင်းပြီးတော့ကြောင်းရေသက်ချဘွဲကိုကျင်းပါမယ်ဆိုပြီးတော့ဝိသကာကကြောင်းရေသက်ချဘွဲအတွက်ပြင်ဆင်နေအဲ့ဒီကြောင်းရေသက်ချဘွဲမှာဝိသကာ၃နာကကိုးကလေးကြောင်းရေသက်ချဘွဲမှာ၃နာကဘလောက်တဲ့ကိုးကလေးကုန်ခံပြီးတော့ကျင်းပါတယ်ကြောင်းရေသက်ချဘွဲကြီးကဘလောက်ကြီးကျယ်မလဲဘလောက်ခမ်းနားမလဲဆိုတာတွေးကြည့်ပေါ်ပရိသတ်ကြီး အလုံးမတန်ကြီးကြခန်းသာစွာပြင်ဆင်ထားတဲ့ကိုယ်ကလေးကုန်ကြခံပီးတော့စီမံထားတဲ့ကြောင်းရေသက်ချဘွဲကြီးမှာပန်းတွေလည်းအလှပြင်ထားဟန်တူပါရဲ့ပရိသတ်ကြီးပန်းတွေကလည်းခန်းခန်းနာနာကြီးပြင်ဆင်ထားအဲ့ဒီကြောင်းရေသက်ချဘုံမှာကလည်းပရိသတ်အစုံကြီးပရိသတ်တွေကလည်းအများကြီးပေါ့နော်ပရိသတ်၄ပါးစုံကြီးတဲ့အဲ့ဒီအလှူဘွဲကြီးမှာ ပြင်းစင်ထားတဲ့ဗန်းတွေကိုကြည့်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးက
허리 고지세면 구조반로 소야메 대야리고 허게라 피바레레노 위다가 장마지에 고개를 공감이로 세인 진바레 루웨지마 허게레 대야바 위다가 장마지에 바와 자장고 아리마 변묘비아레 어머노 변제나가 아리 위다가 장마지에 루웨마 Vidaka Jama Jigo, a Jang Bu Bido, Vidaka Jama Jigo, a do you both Bido, Hogere, Deali Babe, no? Omano Vidaka Jama Jizo, Raga, Gababong, Tade, Breda, Gababong, Balaude, Hadi Gabarani, Yanjay, Dwayne, Dungata, Gabata, Gala, Brumo, de Ramas of Yashin, let him ma, Sabido. Vidaka ye loop, she lavo ya, that Vidaka jamaji, Josa gaya bade, Kababong below de Kababong de de, but do more than Ramyasa, we are letting us be up. Vidaka ye loop, she lavo ya, Josa atobo, Omano, Asagan is something beyond name as we never dare when you got be my mobuno. Pomono Yajanaga, Ari Gababong, the day, dying die. But who more than Yasa, we are letting us be your Kuzo de Bugate, Vidaka. Jamaji, Vidaka, Gababong, that day, a dream of Bugate, Kuzo de Abalaudi, so my leva laudi, Miamele, so da breda ye, Dwiti Jano. Gababong, that day, dream of Bugate. Uzo gong muriga song ere Gababong da zindu ma bjugare Uzo riga le miyage re re bia breda yi Pomono deri alundo siro miura ro deri adu yuja bo ba no Gababong da zindu na guzo rego Joza mbira bjilo sibu adu gare Adi wita ga jiangwa ma jiho A jiang bju bido hokere deya Chidharore Vailantamini Mabandiko Labhindaka Mabandika Sonyare Bamyotaya Sudhalo Bamyurigale Sonyare Bamdikale Miyayare Vailantamini Bamyuli Tamyu Namyure Nebhyendo Sindhu Labhamala Tende Bhamala Khanna Bhamala Jadi di bila kita mampu dalam pembuaji, karena nana senyap jumpa jadi ni ama bobiro, karena dendelaga hari bani le mabawa la, bani demi demi rene biena me so itu lauti karena bama la, bami ori sombo lubula, bami ori le masombula. Bamyore song lo yende Dhamma dhamme phankhan yabobhi ro khanna dendere Achene Mayala paridai Adito Bhani go labhyena niyama bambwende galebe mamyabula Dito khanna jima bambwende dhabwende bwende Bhinlo sen lo dende khanna bhamala Bhani galebe miyarebya Tadamu bobiro khanna dendere, no? Piyashin goro miyaji vidaka jangma jiko ajang biu biro Kudu deyago bang aniyapi denza biro Pumunu dedui arundo sudo miyuro dedui Laina jendong bomya atabu deniyapi Kudu bang ni bambo so biro Hokere deyaliba, no? Bawa dana dama Masinye bo chantabo nipango yao doan naimbo so yemye Kuzo bhande go panyame re Kuzo gammure joza bido bjuame re Aito kuzo gammure joza bjude niyama kuzo rega sonyame Prita ye kuzo rega bapheyame Kuzo le temyo namyo re ne meyabu no Kuzo re Sonyama Taramvila Duda Saga Benyare Piyashin Kodomya Jigara Kuzo Ngamyo Mendo Mure Nyongyaro Mure
Taradila Duda Saga Benya Kudore Nam Yobo, no? Preda Yakudo Benamio. Ari Nam Yoda Kudore Sombole Lore. Taradila Duda Saga Benya. Aïe, le กุโซเรกะตะคูเรนะคูเรตะเจนะนะเจนะปิยุงเนี่ยเมียบูเด้กุโซเรกะแลเมียยาเมปริตัยกุโซเรกะแลบาเพียยาเมทีเนี่ยมาတော့ဘုရားရှင်ကိုတော့ဘုရားကြီးကကုโซတရားကိုဘန်းအနေအပြင်တင်းသားပြီးတော့ဘုံမလို့အလုံးတော်သူတော်မျိုးတော်တို့တွေ ကုသိုလ်ဗန်းနေပံမို့လို့မဟုတ်ခဲ့ဘူးလားဟုတ်ပါဘူးခါကြမဟုတ်လို့တဲ့ကုသိုလ်ဗန်းနေဘလို့ပါရမယ်ဆိုတာလေးတွေကအလုံးမဲ့သုံးမဲ့ဥကောင်းထက်မှာဟုတ်ပါဘူးဗန်းစရာမဘာသရာဗန်းမဘာသရာဗန်းခန္ဓာကိုယ်မှာဟုတ်ပါဘူးဗန်းစရာမဘာသီလဗန်း နာနဖက်မှာဘန်ဇယမဘာသုဒဗံလွတ်နဖက်မှာဘန်ဇယမဘာသာဂဗံမြေဝန်းဓမ္မဘန်ဇယ မဘာပညာဗံမဘာပညာဗံဘုံတို့တည်းအာရုံသောသေရမျိုးတော်တို့တည်းဒီကိုယ်စီကိုယ်စီပံရမယ်ပန်းကကုသိုလ်ဗံကိုယ်စီကိုယ်စီပံရမယ်ပန်းကဘာဗံနေကုသိုလ်ဗံတရားမှာဘုံတို့အာရုံသောသေရမျိုးတော်တို့ရဲ့ဘဝကြီးလှမှာနော်တင့်တယ်မေသားရမယ်အစင်ပြေမယ်တဏှာဖြစ်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်မယ်ကောင်းကျိုးချမ်းသာတွေရမယ် နိဗ္ဗာန်ကိုအရောက်သွားနိုင်မယ်အဲ့ရမစင်းရဘောချမ်းသာဘောနိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်ဘုံမတို့တို့အာလုံသောဇေရမျိုးတော်တို့တွေကုသိုလ်ဗန်းနေပံဖို့လိုတယ်ပရိသတ်ရေဘာဗန်းနေပံဖို့လိုလဲမိမိတို့ရဲ့ဟောဒီခန္ဓာမှာဥကောင်းမပါဘူးလားလူတယောက်မှာဥကောင်းပိုင်းဟာအရေးကြီးဆုံးပါပဲနော် အေးမကြီးဘူးလားအဲ့လိုပဲတဲ့ကုသိုလ်တွေပြုတဲ့နေရာမှာသရတရားအရေးကြီးဆုံးပဲတဲ့သရတရားရှိဖို့လိုတယ်ပရိသတ်ဘာရှိဖို့လိုလဲယုံကြည်မှုမှန်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းပါတဲ့သရတရား ဖရာတရားသံဃာယရဏသုံးပါးရဲ့ဘောမတကယ်ကိုနှစ်နှစ်ကာကသဝေယုံကြည်မှုကောင်းတာလို့ရင်ကောင်းမျိုးရမယ်မကောင်းတာလို့ရင်မကောင်းမျိုးရမယ်ဆိုတဲ့ကံကံရဲ့ကြိုးတရားတွေပေါ်မှာနှစ်နှစ်ကာကသစ်ရှိပြီးတော့မှကံကံရဲ့ကြိုးတရားတွေပေါ်မှာသဝေယုံကြည်မှုလို့ဆိုတဲ့သရတရားပရိသေဘာတရား မိမိတို့ရဲ့ဥကောင်းမှာမှန်ရမယ်ပန်းဟာအဲ့ဒီသရာပန်းတဲ့မြတ်စွာဘုရားဟောလို့ရင်ကတော့သရာတရားဟာအရေးကြီးဆုံးလို့ဟောလို့ရင်မှာပဲနော်လူတယောက်မှာဥကောင်းမှာဟာအရေးကြီးဆုံးဖြစ်တယ်လို့ကုသိုလ်တရားတွေမှာသရာတရားဟာလည်းအရေးကြီးဆုံးပဲကုသိုလ်အားလုံးရဲ့အရင်ကံဟာသရာတရားမှန်လား သရတရားရှိမှကုသိုလ်တွေဆိုတာလုပ်ဖြစ်တယ်လုပ်နိုင်တယ်လုပ်တယ်တဲ့သရတရားမပြည့်စုံရင်ကုသိုလ်တွေလုပ်ဖို့မလွယ်ဘူးတဲ့ကုသိုလ်တွေလည်းမလုပ်ဘူးတဲ့မှန်လားဒါပါပဲဒီတော့သရတရားရှိဖို့လိုတယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နော်ဘုံဘုံတို့တည်းအားလုံးသောသေရမျိုးတော်တို့တည်းလည်းဘဝသန္တာမှာမစင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက် သရဗန်းနေပံရမေကဲအလုံးမဲ့လဆုံးမဲ့ဥကောင်းထဲမှာဘန္ဇယမဘာသရဗန်းကဲသုံးကဆုံးမဲ့ဥကောင်းထဲမှာ
ခန္ဓာကိုယ်ရဲ့ကိုယ်လုံးမှာပန်ရမယ်ပန်ကတော့သီလပဲခန္ဓာကိုယ်ကြီးမှာပန်ရမယ်ပန်ကဘာပန်နဲ့သီလပါဘုရားမြတ်စွာဘုရားဟောလို့ရင်ကတော့ဟောဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့သီလပြည့်စုံအောင်ကြိုးစားရမယ်လို့ပြောတာတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့ဘာပြည့်စုံအောင် သီလမြေသောအောင်ကြိုးစားရမယ်ဆိုတော့သီလဆိုတာကဘုမနုပရိသတ်ရဲ့နှစ်မျိုးရှိပါတယ်။စာရိတ္တသီလနဲ့ဝါရိတ္တသီလတဲ့။သီလကုသိုလ်ဘယ်နှမျိုးလဲ?နှစ်မျိုးပါပါ။စာရိတ္တသီလနဲ့ဝါရိတ္တသီလ။စာရိတ္တသီလဆိုတာကတော့ခြေကအဖြင့်ပြောရရင်တော့တာဝန်ကြည်ဖို့ ဝါရိတ္တသီလဆိုတာကတော့ခြေကအဖြင့်ပြောရရင်စီကံရှိဖို့တယ်ဗျာ။ လောကမှာလူတိုင်းလူတိုင်းဟာဘုမနုပရိသတ်ကြီးတာဝန်ကျေဖို့လိုတယ်စီကံရှိဖို့လိုတယ်တဲ့ဘုရားရှင်ကိုတော်များကြီးကဒါဟောပါတယ်နော်တာဝန်ကျေရမယ်စီကံရှိရမယ်မှန်လားပရိသတ်ကြီးဘုမနုလောကမှာလူရယ်လို့ဖြစ်လာရင်လူတိုင်းလူတိုင်းမှာတာဝန်တွေကအသေးအသေးရှိပြီးသားပါဟောဒီ လူလောကမှာလူရယ်လို့ဖြစ်လာရင်လုံးရမယ်တာဝန်တွေကအသေးအသေးဟောဒီလောကကြီးကနေပြီးတော့လူသားတွေအတွက်သတ်မှတ်ပေးပြီးသားပါမှန်လားပရိသတ်ကြီးလူရယ်လို့ဖြစ်လာရင်တဲ့တရားနဲ့တရားတွေ့ရင်ဒါမှမိမိတို့တဲ့အသက်ကကိုယ်ငါကြီးများတဲ့ပုဂ္ဂိုလ်တွေကိုငယ်ရသောပုဂ္ဂိုလ်တွေကယုံသိပေးရမယ်ရှိကိုရမယ်ကြော်ရမယ်လဲဥစီရမယ်ရင်ရင်ကြီးကြီးပြောဆိုဆက်ဆံရမယ် ဒီလိုသတ်မှတ်ထားတာလေပရိသတ်ကြီးမရှိဘူးလားသိပါပါဗျာ။ဒါလူရင်လို့ဖြစ်လာရင်မိဘကမိဘတာဝန်ကြည်ရမယ်၊သားသမီးကသားသမီးတာဝန်ကြည်ရမယ်၊ဇနီးကဇနီးတာဝန်ကြည်ရမယ်၊ခင်မွန်းကခင်မွန်းတာဝန်ကြည်ရမယ်၊ဆရာကဆရာတာဝန်၊တပည့်ကတပည့်တာဝန်လို့ရှင်ကလို့ရှင်တာဝန်လို့သမားတွေကလို့သမားတွေရဲ့တာဝန်ဘယ်လိုဒီလဲဆိုရင် မိမိတို့ရဲ့အင်ကိုရောက်လာတဲ့ဧသရေပေါ်မှာအင်ရှင်ကအင်ရှင်ဝတ္တရားကြည်ရမယ်။ဧသရေကလည်းဧသရေဝတ္တရားကြည်ရမယ်။သတိရဖြင့်ပေါ့နော်။လောကလူသားတွေအတွက်ဟောဒီလောကကြီးကနေပြီးတော့သတ်မှတ်ပေးထားတဲ့တာဝန်တွေဝတ္တရားတွေမရှိဘူးလား။အဲ့ဒီလောကကြီးကနေပြီးတော့လုံရမယ်လို့သတ်မှတ်ထားတဲ့တာဝန်တွေဝတ္တရားတွေကိုကြည်ပြုံးခြင်းသည်စာရိတ္တသီလ။ဘာသီလား? မိဘကမိဘတာဝန်ကြီးတယ်အဲ့ဒါစာရိတ္တသီလလို့ခေါ်ပါတယ်။သာသမိကသာသမိတာဝန်ကြီးတယ်ဗာသီလ။ဟောယနေ့ဆိုတော့မြို့တော်များဘုံမနုတန်ဃာတော်တွေကြွလာတော့ဩတန်ဃာတော်တွေဆိုတာယုံသိပေးရမယ်ဆိုပြီးတော့လှုပ်လှစ်ချေယုံသိမပေးဘူးလား။အဲ့ဒါဗာသီလ။စာရိတ္တသီလတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုတ်ပြီးတော့တာဝန်ကြီးတာပေါ့နော်။ အဲ့ဒါပြောတာလူတိုင်းလူတိုင်းဟာတာဝန်ကျေဖို့လေလူတွေတဲ့နောက်လောကမှာလူရယ်လို့ဖြစ်လာရင်ဟောဒီလောကကြီးကနေသတ်မှတ်ထားတဲ့စီကံနေမရှိဘူးလားဥပမာပြသူများသက်ကိုမသားရဘူးဆိုတာမျိုးပေါ့နော်သူများဥစ္စာတွေမခိုးရဘူးကိုမပိုင်စံတဲ့ကာမတရားတွေမလွန်ကျူးမပြင်းမာရဘူးသူများကြိုးပြစီအောင်လိန်ညာပြီးတော့မပြောရဘူးသတိအဖြစ်ပေါ့ဘုံမလို့၅ပါးသီလလို့လဲခေါ်ပါတယ် တခါတည်းတသိမြင့်ပြီးတော့ရှင်ပါသီလ၊ကိုပါသီလ၊ဆယ်ပါသီလ။ဒါလူသားတွေလိုက်နာရမယ်၊ကျင့်သုံးရမယ်စီကံနေပေါ့နော်။ဒါတို့တွေပဲဘုန်းဘုန်းတော်သာသနာဝန်ထမ်းတွေဆိုရင်လည်းသာသနာဝန်ထမ်းတွေလိုက်နာရမယ်စီကံနေမရှိဘူးလား။အမြင့်ဆုံးသရုပ်ပါတိသုတ်တိသီလကစပြီးတော့အနည်းဆုံး၅ပါးသီလအထိပေါ့နော်။ဒါ လိုက်နာရမယ်စီကံနေဖြစ်ပါတယ်ပရိသတ်ကြီးအဲဒီလိုလိုက်နာရမယ်ဆိုပြီးတော့သတ်မှတ်တာတရားတတ်တဲ့စီကံတွေကိုလိုင်းနာခြင်းဒီဝါရိတ္တသီလပါသီလမြတ်စွာဘုရားဟောလို့ရင်ကတော့ဘုံဘုံတို့တွေအားလုံးသောဆွေတော်မျိုးတော်တို့တွေကကိုယ်တော်ဝင်ကိုကြည်ရမှာဖြစ်တယ်လို့ကိုလိုင်းနာရမယ်စီကံတွေလည်းကိုလိုင်းနာဖို့လိုတယ်ဒါပြောတာနော် အဲအလုံးမဲ့လဲဆိုမဲ့ခန္ဓာကိုယ်မှာပါရယမဗ္ဗံသီလဗံ
ai alon do me khana do ma ba le ya ma ba de la wa ဘဝနောဒရေအလုံးသောသူတော်မျိုးတော်တွေပါဝင်လူတိုင်းလူတိုင်းမှာနာနဲ့ဖက်မပါဘူးလားပါပါရဲ့ဘုရားရှင်တော်များကြီးကအဲ့ဒီနာနဲ့ဖက်မှာပန်ရမယ်ပန်ကတော့သုဒ္ဓပန်ပြိသာရေနာနဲ့ဖက်မှာပန်ရမယ်ပန်ကဘာပန်နဲ့ဘဟုသုဒ္ဓပြည့်စုံရမယ်လို့ပြောတာပါပြည့်စုံရမှာ ဘုမနောရတဲ့အာလုံသောသူတော်မျိုးတော်တို့ရတဲ့အကြမ်းမြင်များဖို့လိုတယ်။မာယလပရိသတ်ကြီး။အကြမ်းမြင်များရမယ်။အကြမ်းမြင်များမှဘုသူတာတွေရှိမှ။ဆောင်းစရာရှိတာတွေ၊ဆောင်းနိုင်မယ်ဆောင်းစရာရှိတာတွေ၊ဆောင်းနိုင်မယ်ကျင့်စရာရှိတာတွေကျင့်နိုင်မယ်လုပ်စရာရှိတာတွေလုပ်နိုင်မယ်။မာယလ။ဘုသူတာနဲ့တဲ့အကြမ်းမြင်မရှိဘူးဆိုရင်ဘုမနောပရိသတ်ကြီးအဲ့ဒီလိုကျင့်ဖို့ မလွယ်ပါမလားအဲ့တော့ဘုရားရှင်တော်များကြီးကမိမိတို့မှာဘာနာနာနဲ့ဗေဒမိမိတို့ရဲ့ဘဝမှာကြီးပွားရာကြီးပွားကြောင်းတို့နဲ့ရာတို့နဲ့ကြောင်းချမ်းသာရာကြမ်းသာကြောင်းတရားတွေနာရမဲစကားတွေနားထောင်ရမဲဒါပြောတာနော်ဘုသူတအကြမ်းမြင်များအောင်ကြိုးစားရမဲတဲ့ဗျာအကြမ်းမြင်များမှာမိမိတို့ရဲ့ဘဝ အစဉ်ပြေမဲတဲ့ချမ်းသာမဲတာယာမဲတဲ့ဒီကနားရဖက်မှာသူတာဘန်းနေပန်ရမဲဆိုတော့မိမိတို့ရဲ့နားနဲ့ဖက်နဲ့အကြမ်းမြင်များအောင်မိမိတို့ရဲ့ဘဝအတွက်အကျိုးရှိရာရှိကြောင်းကြီးပွားရာကြီးပွားကြောင်းတို့တဲ့ရာတို့တဲ့ကြောင်းချမ်းသာရာချမ်းသာကြောင်းတရားတွေနားထောင်ဖို့လဲလိုတယ်စကားတွေနားထောင်ဖို့လဲလိုတယ်မလိုဘူးလား အဲ့ဒီတော့နားထောင်ပြီးတော့ကိုယ့်ရဲ့ဘဝကြီးပွားဖို့တိုးတက်ဖို့ချမ်းသာဖို့ကအတွက်လိုက်နာကျင့်သုံးအားထုတ်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းပါနားထောင်နေုံနဲ့တော့မဖြစ်ဘူးနော်နားထောင်ပြီးတော့ကိုယ့်ဘဝအတွက်ကြီးပွားရာကြီးပွားကြောင်းတိုးတက်ရာတိုးတက်ကြောင်းချမ်းသာရာချမ်းသာကြောင်းတွေကိုကိုယ်တိုင်ကျင့်ကြံပွားများကြိုးစားအားထုတ်ရမယ်တဲ့ခိုင်အားလုံးနဲ့သုံးမနာနဖက်မှာ ဗန္ဓယာမဗ္ဗသုဒ္ဓဗံမာနဗမသံဃာနမောတုဗံသာနေဗမသံဃာနမောတုဗံလက်နှစ်ဖက်မှာပန်ရမဲ့ပန်ကတော့ပရိသတ်ရေစာကဗန်နေ ဒါနဗန်လို့လည်းခေါ်ပါတယ်နော်မြတ်စွာဘုရားဟောလို့ရင်ကတော့ဘုမနောတို့ရဲ့အာလုံသောဆွေတော်မျိုးတော်တို့တည်းတွင်လက်နှစ်ဖက်နဲ့ပေးရမယ်လှူရမယ်ကူညီရမယ်စွန့်ကြဲရမယ်ဒါလေးဟောတာနော်လက်နှစ်ဖက်နဲ့ပေးဖို့ပါတယ်ယူဖို့မဟုတ်ဘူးတဲ့ဘုမနောပရိသတ်ကြီး ဘုမနောတို့ရဲ့အာလုံသောဆွေတော်မျိုးတော်တို့တည်းမှာလက်လေးတွေမပါဘူးလားပါပါဘုရားအဲ့ဒီလက်နှစ်ဖက်နဲ့သူများထံကနေယူဖို့မဟုတ်ဘူးတဲ့နော်သူများကိုလှူဖို့ပေးဖို့ကြွေးဖို့ကူညီဖို့တဲ့ဒါပြောတာနော်သူများအစဉ်ပြေအောင်သူများချမ်းသာအောင်လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလှူဒန်းထောက်ပံ့ပေးကစွန်ကြဲ ကိုယ်ညီမှုတွေလောက်ရမယ်လို့ဒါပြောတာနော်မိုင်လာပရိသတ်ကြီးလက်နှစ်ဘက်ကယူဖို့လားပေးဖို့လားပေးဖို့ပါဗျာပေးဖို့တဲ့ဒါဘုမနောတို့အာလုံသောဆွေတော်မျိုးတော်တို့ဒီဘဝတန်တရာမှာပါရမီကုသိုလ်တွေဆေးဖို့တဲ့နေရာမှာမိမိတို့ရဲ့ လက်နှစ်ဖက်နဲ့ရှာထားတဲ့စီပါဥစ္စာပိုက်ဆံငွေကြီးတွေတဲကနေပြီးတော့မိမိတို့တတ်နိုင်တဲ့လောက်လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်နေတဲ့ချင်းလိုအပ်တာလေးတွေကိုလှူဒန်းပေးကမ်းစွန့်ကြဲကူညီဆောင်ရှောက်မှုတွေလုပ်ရမယ်တဲ့နော်
Alors, l'ouvrant, l'ouvrant, ပါရမီဆိုတာကိုကျင့်ကြံပွားများအထောက်ထားပါမဘဝသန္တရာမှာဆင်းရဲခြင်းကွာပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ရောက်သွားနိုင်မယ်အဲ့ဒီပါရမီဆိုတဲ့နေရာမှာအရင်ဆုံးဟောဒီလူတန်းပေးကံစွန်ချက်ကုညီမှုဆိုတဲ့ဒါနပါရမီပါတယ်တဲ့ပြိဿရေပါပါရမီပါတယ်ဘုံမလို့အလုံးသားစရာမျိုးတော့တို့တဲ့တွေ အိယာတိတံလောကိလူဘာမှာပဲနေနေအိယာမတောင်သာသနာဘာမှာပဲနေနေတဲ့လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလူတံပိကံစွန်ချက်ကူညီမှုစောင့်ရှောက်မှုတွေပြုအပ်မယ်တဲ့ဗျာနော်အဲအလိုမဲ့လက်စုံမဲ့လက်နှစ်ဖက်မှာဘန္တရာမဘာသာကဗန္တရာ လနဖမဘာရာမဘာသာကဝံလနဖမဘာရာမဘာသာကဝံလနဖမဘာရာမဘာသာကဝံဘုံမနောတရေအာလုံသာဇေရောမျိုးရာတို့တွေမှာမျက်လုံးလေးတွေမပါဘူးလားပါပါဘုရားမျက်စိလေးတွေမပါဘူးလား မိမိတို့ပါတဲ့မျက်လုံးမိမိတို့ပါလာတဲ့မျက်စိတွေနဲ့ပြိဿရေအမှန်တိုင်းမြင်အောင်ကြည့်ရမယ်တဲ့ဗျာဘာလို့ရမှာလဲအမှန်တိုင်းမြင်အောင်ကြည့်ရမယ်တဲ့ဘုံတို့အလုံးသားစွာမျိုးတော်များအမှန်တိုင်းမြင်အောင်ကြည့်ဖို့လိုပါတယ်အမှန်တိုင်းမြင်အောင်ကြည့်ဖို့လိုတယ်ဆိုတာကထပ်ပြီးတော့နားလည်အောင်ပြောရရင်အော်လောကမှာ ကိုဖြစ်ခြင်းသလိုဖြင့်ကိုစိတ်တိုင်းကြအရာရာဖြစ်ဖို့မလွယ်ဘူးလို့နားလည်ဖို့ပါတယ်ဘုံမတို့ပရိသတ်ဟောဒီလောကကြီးထဲမှာကိုစိတ်တိုင်းကြကိုဖြစ်ခြင်းသလိုဖြစ်ရလားဖြစ်ပါဗျာကိုဖြစ်ခြင်းသလိုမဖြစ်ဘူးတဲ့တခြားသောပုဂ္ဂိုလ်တွေတခြားသောယာဝတ္ထုတွေကကိုစိတ်တိုင်းကြကိုဖြစ်ခြင်းသလိုမဖြစ်တာထားပါပရိသတ်ရေ အဲ့ဒီမိမိတို့ရတာတဲ့ဟောဒီခန္ဓာကြီးကရောကိုဖြစ်ခြင်းတယ်လို့ဖြစ်ရလားဖြစ်ပါဘူးဗျာမိမိတို့ကဒီခန္ဓာကြီးရလားဟောဒီခန္ဓာကြီးမအိုခြင်းမူဗျာမအိုခြင်းပေမဲ့လို့ဟောဒီခန္ဓာကြီးကမအိုပဲနေသလားနေပါဘူးဗျာဒါလေးကိုမြင်အောင်ကြည့်ရမယ်နော်မနာခြင်းပေမဲ့လို့မနာပဲနေသလားနေပါဘူးဗျာဒါလေးမြင်အောင်ကြည့်ရမယ်မသိခြင်းပေမဲ့လို့ဟောဒီခန္ဓာကြီးကမသိပဲနေသလား မဟုတ်ခြင်းပေမဲ့လည်းအိုရမမနာခြင်းပေမဲ့လည်းနာရမမသိခြင်းပေမဲ့လည်းသိရမယ်သဘောတရားအမှန်တရားတွေကိုသိအောင်မြင်အောင်နဲ့ယုံနာတမသင်္ကာရသဘာဝတရားတွေဖြစ်ပုံပြပုံတွေကိုအကြောင်းအကျိုးဆက်ဆက်ပြီးတော့သိဖို့လည်းမလိုဘူးလားပရိစ္ဆာသမုပ္ပါဒေသနာပေါ့နော်ဟောဒီယုံနာတမသင်္ကာရသဘာဝတရားတွေဖြစ်ပုံပြပုံတွေကိုအကြောင်းအကျိုးဆက်ဆက်ပြီးတော့သိဖို့လိုတယ်အဲ့ဒီလိုသိဖို့အတွက် ဟောဒီခန္ဓာမှာဇတိတရားလေးနဲ့သေသေးချာချာရှုမှတ်ပွားများအားထုတ်ရမယ်လို့ဘဂဝါဘုန်းတော်ဇမ္မာသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အဝါစကောင်းစွာမှာသွေဟောကြားတော်မူခဲ့ပါပေသတည်း မိမိတို့ရဲ့ မြေဝုံးမှာပန်ရမယ်ပန်ကတော့ပညာပန်နဲ့ပရိသတ်ရေမြေဝုံးမှာပန်ရမယ်ပန်ကဘာပန်နဲ့ပညာပန်ပါဗျာပညာဆိုတာမှန်တိုင်းမြင်အောင်ကြည့်တာကိုပြောတာကြိုးစားတာကိုပြောတာနော်
ပညာဆိုတာလောကယမန်တရားတွေကိုမန်တိုင်းသိတယ်မြင်တယ်လောကယမန်တရားတွေကိုမန်တိုင်းသိအောင်မြင်အောင်ကျင့်ကြံပွားများအားထုတ်တယ်ဝိပဿနာပညာဝိပဿနာပညာဝိပဿနာတရားတွေကြိုးစားပွားများအားထုတ်ရင်အမှန်တရားတွေကိုပရိသတ်ရေမမြင်နိုင်ဘူးလားမြင်ပါဘူးဗျာမသိနိုင်ဘူးလား အဲ့တော့ဘုရားရှင်တော်များကြီးကမိမိတို့ရဲ့မြေဝန်မှာပန်းရမယ်ပန်းကတော့ပညာပန်းတဲ့ခိုင်အလိုမဲ့လက်စုံမဲ့မြေဝန်တဲ့မှာပန်းရမယ်ပန်းရမှာပါပညာပန်း ဘုရားရှင်တော်များကြီးဟောလို့ရင်ကတော့လောကမှာဘဝသန္တာမဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်သရာသီလသုဒ္ဓစာကပညာလို့ဆိုတဲ့ကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေဘာဖြစ်ရမှာစုံရမှာပါဗျာသရာတရားတစ်မျိုးတည်းမရဘူးနော်သီလတစ်မျိုးတည်းလည်းမရဘူး သုဒ္ဓဘုဒ္ဓတမျိုးတည်းလည်းမရဘူးသာဂတမျိုးတည်းလည်းမရဘူးပညာတမျိုးတည်းလည်းမရဘူးသရာသီလသုဒ္ဓစာကပညာဆိုတဲ့ကုသိုလ်တွေစုံဖို့လိုတယ်ဘာတွေစုံဖို့လိုတယ်ကုသိုလ်စုံဖို့လိုတယ်ဝိသာခာရဲ့ဘဝမှာကဘာပေါင်း 3 ကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပရိသတ်ကြီးနည်းပါမလားနည်းပါပါဗျာကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပရိသတ်ကြီးအများကြီးပေါ့ဗျာကုသိုလ်တွေမှန်သမျှတစ်ခုပြီးတစ်ခုတနည်းပြီးတနည်းတဘဝပြီးတဘဝတကဘာပြီးတကဘာဝိသကာရဲ့လို့ဖြစ်တဲ့ဘဝတိုင်းအောင်ကုသိုလ်တွေကိုအများကြီးမပြုခဲ့ရဘူးလားပြုခဲ့ရပါဗျာအဲ့ဒီလိုကုသိုလ်တွေအစုံပြုခဲ့တဲ့က
Khanna Goma Pandaya Mabadilava Nana Bhama Pandaya Mabadudava Lena Bhama Pandaya Mabasagava Nyamondema Bhadaya Mababinyaba Dayanala Nyadada Yoga Vyakimadi Dayanala Nyadada Chanda Dukaya Vasi Dayanala Nyadada Luya Sanda Bivasi Pesada Vandu Dayandu Odeham Dudu Mingalam Dudandu Dagadega Me Murendu Dabha Bademe Pesada Vandu Dikonga Kuri Dana Yoya Saya Lada Vamada Miyarudi Imadami Namada Vayamada Dabha Namama Kafeji Maji Mujwe Atama Jimya Jimba Buddha Vata Dibhidaka Dhamma Buddha Dabhe Mwego Akhaya Yata Jakunda Deya Shikendura Zinu Dhe Yata Yandu Ema Yame Kaunza Mejwe Nita Jita Isa Dhamu Nanyapa Dekonda Dhe Tumengala Mengala Jatare Shewe Lamda Phe Sambunya Kondi Phewe Ura-han-du-gang-ga-mu-dha-ka-li-ya-yue Tham-ya-nu-ya-ra-mu-na-ya-pa-di-go-na-di Tha-ka-te-ga-mi-ya-ra-du-ka-di-ya-mi-ya-ja-ma-ga-ng-ni-so A-gu-du-du-sa-ta-i-de-ya-di-go Du-den-du-du-ra-li-ne-di-ya-za-phe Pyo-phe-da-mu-na-ya-pa-di-go-na-di Tha-pa-pa-ra-mi-ya-la-wa-la-ya-jin-ga-ng-ya-di Dungyasali Paramiya Bhavu Kudu Kamu Rego Burendu Dezene Deze Yindere Yeao Malibandhe Phe Jeno Munanya Vazi Gondade Kajende Srinji Mare Dhamma Dhabhima Luna Buddha Jaya De Dhamma Buddha Dhamma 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 Kudu Kamu Sudhu Lo Dre Dung Su De Biu Lo Jizek Dung Cha Mya Biwe Jaya Ao Ashim Paya Kavira Mya Yenne Yekho Bidenga Dung Bung Dhamma Kongo Ayom Yuyue Buddha Yadho Lūrāyātā, Nājāyātā, Ātāyātā, Dhamma Buddha, Dhamma Dhāna, Dhamma Dhāvana, Kudu Kammu, Asudu Rujā, Buddha Miyaswā, Bhadana Raji Ani Ngaramaka Dita Bhati Phaya Bhadana Vanda Phaya Dara Dhangaramya Chanyandada Bhadana Dhavaniru Adon Jubba Khansam Naimadhi Phaya Kudu Jemshi Jado Sahira Rule Ikudu Sirena Ruja Bhavadalara
ရှင်သူမြတ်ဗျာအားစက္ကန့်ခွင့်ဖြစ်ပါယံချီတော်ဆုံးအခန့်၍တယောက်ထံအပ်ပါတယ်ဗျာသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနစေဘူတိတိပိမ္မန်တော်၌သာသနာမမကအဖွဲ့မှကြီးမှု၍အထမအကျင့်မြောက်ကျင့်ပအပ်ပါသောတိပိတကတရာတိပိတကကောဝိတာတိပိတကတရာဓမ္မဗန္နာကာယကသာသနာအာဇာနှင့်ဆရာတော်ရှင်သူမြတ်ဆေဘာတို့အားတုဒ္ဒဗုဒ္ဓအထူးတရားဝေကြီးမှာကျေးဇူးတော်ရှင် ရှင်ဤ3380ခုကျန်းသာရေးနှင့်မြန်မာခုနှစ်1300ရှစ်ဆယ်တခုနှစ်သရင်ကျော်လာဆန်း9ရက်နေ့ရဲ့အချိန်ခါသမယမှာတုတ္တဗုဒ္ဓဗဒ္ဒနာဝန်သပါဠိလင်္ကာရတိပိတကတရဓမ္မဗန္နာကာယကမြင်းမှုဆရာတော်ရှင်သူမြတ်ဖျားမှာတရားကောင်းစီ၏ကိုစီစင်မြန်ကုသိုလ်ပံတရားတော်ဤတရားတော်မြတ်ကိုဟောကြားတော်မူခဲ့ရမှာ မာတိလူရှင်နဲ့ခနှစ်ရသားသမီးပေါင်းလုံးအားလူရန်မှုဆူဆူတို့ကိုကပိယမတ်တဆင်စီစဉ်ဆောင်ရွက်ခွင့်ပြုပါယံယူတိလေးမျက်စွာနဲ့တရားထံအပ်ပါရဖျံကပိယကာရကတိတကူဦးကိုကိုမောမတွဲအောင်ဆင်းပေးပါယံလေးစားစွာနဲ့ဖိတ်ခေါ်ပါရယ် တဦးချင်းအလူရှင်တို့ကိုပထမဦးစွာဖိတ်ကြားမှာပါ ဦးကျော်မြင့်တော်တင်တင်ထိတ်တန်းမဟင်းငါမိသားစုနဝကာမလူရန်ငွေတသိန်းချက်အားကျွမ်းရောက်ဆက်ကပ်ပေးပါယံပန်ချံအပါနဲ့ရှင်
ສະຫຼະບີກູອອງຈົມໂຕປຽມຍົ້ງຫຼາຍມີຕາຊູຕຸດັງງຸຍຕະຕິ້ງຈະອາອະລຸຊິມາສັກກະຕຸດັງໄປບາຍັນໄປຂໍວ່າ ສະເທມມາເບອຸມິນລွင့်65ນິດປີມຸນິລູດອພິເນຕະຕິ້ງຈະອາສັກກັນລູດັນໄປບາຍັນໄປຂໍວ່າ Transportation Savin, Nga Taung Cha A, Sakkat Lutan Piyan Phya Paare. ဒေါမြင့်တော်မြင့်မြတ်တန်ခိုင်စောတမောစေဆိုင်မိသားစုမှလူတန်းငွေ9000ကျပ်အားစက္ကန့်လူတန်းပြန်ဖြစ်ပါတယ် ဒါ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 ဒ
Konya dah media nala everyday panu I. Ludangui leading kena tau susu bang nasi sedih natau jaa mati ilusin transportation mita suruma caya sekali ludang bivaya panca aparisin. Supply chain department mita suwe pi pare. Siani do eka sari tunggu nama tengen semua. Siapa yang gosak kedua mama? Oh, yeah.